ကုန်သိခါနံပါတ်1ကုန်သိခါနံပါတ်2ကုန်သိခါနံပါတ်3ပတ်စံကကြိုက်တယ်ကြိုက်လို့လည်းပတ်စံရှာနေရပတ်စံလို့တယ်လို့လို့လည်းရှာနေရဒါပေမဲ့အဲ့ဒီပတ်စံတစ်ခုအဲ့ဒီငွေတစ်ခုကိုဘဝရဲ့ကုန်သိခါနဲ့မလဲပါဘူးထင်တော့တော်တော်များများထင်တယ်ရည်စားလည်းမရှိဘူးပြောလည်းမယုံဘူးစပွန်ဆာမရှိဘူးဆိုတာလည်းမယုံဘူးဒီကောင်မကြီးစပွန်ဆာနဲ့အေးဆေးနေနေရလို့ထင်တာအမှန်တကယ်မအေးဆေးနေဘူးဒီမှာရှာနေရတာနော်သာသီဆုံးနော်ထောက်ပါတယ်ဟိုကတယောက်လောက်ပဲအဲနောက်ပိုင်းကတော့ဘာဒီတိုင်းလေးပဲအကြည့်လေးတွေအပြောလေးတွေဖုန်းလေးတွေနဲ့လောက်ပဲတကယ်ထဲထဲဝင်ဝင်အခုချိန်ဒီတယောက်မှမထားဖြစ်တော့ဘူးအလုံးလုံးနေရာနဲ့အချိန်ကုန်နေရအခုလည်းတကယ်တော့အရွယ်ဟိုင်းနေပါပြီပြောရရင်30ကျော်ဆိုတော့လေဟိုင်းနေပါပြီဒါပေမဲ့အဲ့ဒါလည်းဒါပေမဲ့မပြောနိုင်သေးဘူးဘယ်အချိန်မှခူးစာပါလို့ဘယ်အချိန်မှရမယ်ဆိုတာလည်းမပြောတတ်ဘူးအဲ့တော့ယောက်ျားမီဦးလို့တော့မပြောဘူးဒါပေမဲ့အေးဆေးဆေးလေးဒီလိုပဲပတ်စံရှာနေရတာအရန်ပင်ပန်းနေအဲကိုကိုကိုခက်ခဲနေရင်ဆိုင်နေရတာဖြစ်တဲ့အတွက်နည်းနည်းတော့အခုရုပ်တရက်အဲ့လိုမျိုးတွေတော့မစင်စားကျင်သေးဘူးကြာမယ်တော့ထင်တယ်ဘသူထောက်ပံ့မှလည်းမယူခဲ့သလိုဘယ်စပွန်ဆာမှလည်းမယူထားရသေးဘူးအမှန်တမ်းပြောရရင်လည်းဒီအခုအနေထားနဲ့နန်းရုံးကန်နေရဲဆိုတာနန်းစပွန်ဆာတွေပေါ့နော်အဲ့လိုထောက်ပံ့နေယူမယ်ဆိုလို့ရှင်နန်းဒီချိန်မှာအေးဆေးမတည့်မလားဘာမှအခက်ခဲညီးနေကြမလို့တယောက်တစ်ဖက်သန်းနေရတဲ့မိမလားတယောက်ကရေရွသားကိုယ့်အကိုရှာစားကိုယ့်အကိုရက်တည်နေတဲ့သူတယောက်ကနည်းနည်းအခက်ခဲရှိတယ်ဘွာကြံတယ်ဟုတ်ထင်တော့တော်တော်များများထင်တယ်ရည်စားလည်းမရှိဘူးပြောလည်းမယုံဘူးရှိတယ်ပဲပြောတယ်စပွန်ဆာမရှိဘူးဆိုတာလည်းမယုံဘူးဒီကောင်မကြီးစပွန်ဆာနဲ့အေးဆေးနေနေရလို့ထင်တာအမှန်တကယ်မအေးဆေးနေဘူးဒီမှာရှာနေရတာနော်သာသီဆုံးနော်ရှိပါတယ်အများကြီးရှိတယ်ဒါပေမဲ့မလဲနိုင်ဘူးလေကိုဂုံသိခါပဲအဲဂုံသိခါနံပါတ်1ဂုံသိခါနံပါတ်2ဂုံသိခါနံပါတ်3အဲအဲ့လိုမျိုးနေရာမှာထားထားတဲ့သူဖြစ်တဲ့အတွက်အဲ့တော့ပတ်စံကကြိုက်တယ်ကြိုက်လို့လည်းပတ်စံရှာနေရပတ်စံလို့တယ်လို့လို့လည်းရှာနေရဒါပေမဲ့အဲ့ဒီပတ်စံတစ်ခုအဲ့ဒီငွေတစ်ခုကိုဘဝရဲ့ဂုံသိက္ခာနဲ့မလဲပါဘူးဟုတ်ဒါပေမဲ့ဒီ fashion တွေဒီလိုမျိုးတွေရိုက်ကူးရေးတွေမှာဝတ်တယ်ပေါ့နော် design တွေအဲ character တွေပြောင်းနေဆိုတာလေနိုင်ငံကအရင်တော့ဒါဓမ္မ school ဆရာမအနေနဲ့မြင်နေရတာတစ်မျိုးလေးကိုအခုပုံစံတစ်မျိုးဆိုတော့ဒါချစ်တဲ့ဖန်တွေကတော့ဗောနော်ကြိုက်တဲ့သူကကြိုက်တယ်မကြိုက်တဲ့သူကလည်းမကြိုက်ဘူးအဲ့လိုမျိုးတွေတော့တော်တော်များများဝေဖန်တာများပါတယ်ဝေစားစင်မှုနဲ့ပတ်သက်လို့တော်တော်ဝေဖန်ခံရပါတယ်အမှန်တကယ်တော့နန်းအနေနဲ့ကြတော့လေဒီချိန်လိုက်တာတော့မဟုတ်ဘူးအလုပ်ပေါ်မှာမူတည်ပြီးသွားလိုက်တာပဲဓမ္မစကူးစာတင်တော့အခါကျတော့ဒါဓမ္မစကူးဆရာမတယောက်အနေနဲ့ကရင်ဖဝေးညီဝင်းရတယ်စတုံးနဲ့ပဲဗောနော်အဲ့လိုမျိုးတွေလုပ်ရတယ်အခုဒီမှာကျတော့ဒါအဲ့ဝေစားဝတ်လို့မရအောင်လေနော်အခုဒီနေ့ဆိုတော့ဒီနေ့ရဲ့တချင်းလေးကသူ့ရဲ့တချင်းတဲ့ကာရိုက်တာဆိုဒါကအဆိုတော်ပေါ့အဆိုတော်စင်တင်မှာပေါ့ဘားတွေမှာတချင်းဆိုတယ်အဲ့လိုမျိုးအဆိုတော်လေးတယောက်အနေနဲ့ဆိုတော့ဒီလိုမျိုးစတိုင်မိုက်မိုက်လေးဝတ်ရတယ်အဲ့လိုမျိုးတော့ချိန်ပေးရပါပေါ့ဟုတ်တရားဖို့သဘောကျလဲဆိုနှစ်ခုလုံးသဘောကျတာဟာဒါမှဒို့တူလေဒါမှဒို့တူလေနှစ်ခုလုံးသဘောကျတယ်နှစ်ခုလုံးသဘောကျတယ်ဟာလေးနဲ့တိုက်တယ်လေမြင်တာအဲ့လိုမျိုးတော့မြင်တယ်ဗျဟုတ်အမှန်တိုင်းပြောရရင်နိုင်ကဓမ္မစကူးဆရာမလေးလုံနေတဲ့အချိန်မှာဒါမြန်မာဝမ်းဆက်လေးတွေနဲ့ပေါ့နော်ပိုးထည်တိုက်တို့နောက်ပြီးကက်တလောက်စာအုပ်တို့အဲ့လိုမျိုးလေးတွေထွက်လာတယ်ကြော်ညာလေးတွေရိုက်ရတယ်အဲ့ရနေမှရုပ်ရှင်ကားတွေခေါ်ရိုက်တယ်ပေါ့နော်အဲ့လိုမျိုးဒါရိုက်တာကြီးကရုပ်ရှင်ကားတွေခေါ်ရိုက်တယ်အခုဆိုလို့ရှိရင်ပေါ့တော့ဒါတချင်းတွေရောပေါ့နော် MTV တွေရိုက်တယ်နောက်ပြီးဇလန်တွဲလေးတွေကြော်ညာတွေအဲ့မပွဲတက်တွေအဲ့လိုမျိုးတွေလုံနေရတယ်အဲ့ပုံမှာလည်းနန်းကပတ်စံရတယ်နန်းကိုဖိတ်တဲ့အခါမှာနန်းကိုတရားတန်ကြီးပေးတယ်အခုဆိုလဲဒါတချင်းဆိုလဲတချင်းနန်းပတ်စံရလို့ရိုက်တယ်ပတ်စံလဲရတဲ့ပုံမှာနန်းအကောင်းဆုံးလဲစူးစမ်းပေးတယ်အဲ့အတွက်နန်းလုံးဝလာပျော်သွားတယ်ရှင်ဒါနန်းအတွက်ဝမ်းစာတစ်ခုပါပဲအဲအရင်တော့ဒီမှာစကူးဆရာမလေးလှုပ်တော့ကလဲဒါဟိုကို့မှာဟိုတကယ်ကိုတရားတွေကျင့်ကြံအားထုတ်ပြီးတော့မှပေါ့နော်အဲကလေးတွေကိုအသိပညာအတတ်ပညာတွေနဲ့လိမ္မာရင်ကျအောင်သင်ပေးရတော့ဘာသာရေးပိုင်းလဲပါတော့ကုသိုလ်ရခဲ့တယ်အဲ့အတွက်ကိုကိုတိုင်းလဲစိုက်ထုတ်အားထုတ်ပြီးတော့မှကိုကိုတိုင်းလဲအလှူဒန်းနေတိုင်းပေါ့နော်ဒါနကုသိုလ်တီလာကုသိုလ်အဆဆရရပေါ့အဲ့လိုမျိုးတွေနဲ့ကွာပြုလုပ်ခဲ့တဲ့အတွက်ပျော်တယ်အခုလဲဒါဝမ်းစာအတွက်ဝင်ငွေတွေလဲရနေတဲ့ခါကျတော့ဒါလဲတမျိုးပျော်တာပါပဲရှင်ဟုတ်